ဒီကခုံးမောက်စာတဲ့ဝင်မယ်ပေါ့နော်အခုံးမောက်စာတဲ့ရောက်သွားပြီဆိုရင်ဒီနေရာမှာအနာဂုံတာ website ထဲကိုတက်မယ်ပေါ့နော်အနာဂုံတာဆိုရဲဒီအပေါ်ကအနာဂုံတာဆိုရဲ website ထဲဝင်မယ်ဒီ website ထဲရောက်ပြီဆိုရင်ကိုက window အတွက် download ဆွဲမှာလား mac အတွက် download ဆွဲမှာလား linux အတွက် download ဆွဲမှာလားဆိုမှရှိရပေါ့နော်ကိုက window အတွက် download ဆွဲမှာကြောင့်မလို့ window ထဲဝင်လိုက်မယ်ဒီမှာဆိုရင် window အတွက်ဒီကဒီက64 bit ကိုဆွဲမယ်ပေါ့နော်ကိုရဲ့ window က64 bit ကြောင့်မလို့ဒီက64 bit ကို download ဆွဲလိုက်မယ် and download ဆွဲပြီးပါပြီဆိုရင်အမကဒေါင်းလုဒ်ဆွဲယူပါကြောင့်မို့ပေါ့နော်ဒေါင်းလုဒ်မဆွဲတော့ဘူးပေါ့နော်ဒေါင်းလုဒ်ဆွဲယူပါရေးဆိုရင်ဒီက file နဲ့တည်းကဒီကဒေါင်းလုဒ်ဆွဲထင်မှာဝင်နေမယ်ပေါ့နော်ဒီက Anaconda ဆိုတဲ့ software ကအဲ့ဒါကို standard တင်ဖို့အတွက်ဒါကို click နဲ့ချက်နေပေးမယ်ဒီမျိုးပေါ်လာရည်ဆိုရင်ဒီက next ကိုနှိပ်မယ်ပြီးရင် i ကိုနှိပ်မယ် ui ဆိုရင် next ကိုနှိပ်မယ်အပြင်ဒီက next ကိုနှိပ်မယ် ui ဆိုရင်ဒီက instant ကိုနှိပ်မယ်ပေါ့နော်ဒီမျိုး ui ဆိုရင်ဒီက next ဒီမျိုးအဝိုင်းလေးတက်ခဲ့ဆိုရင်တော့ software ကိုဖွင့်နေပြီတော့ခဏလေးဆောင်ပြရမယ်เนาะဒီမျိုးပေါ်လာပြီဆိုရင်တော့ဘာမှမနေသေးပဲနဲ့ဒီအောက်ကဘာတန်းလေးပြီးအောင်သွားရဒီကိုခဏဆောင်ပေးမယ်ပေါ့เนาะနည်းနည်းကြားတဲ့ဘာတန်းလေးသွားတာကပြီးသွားပြီဆိုရင်အပေါ်က Jupyter notebook ထဲသွားရင်မှဒီအောက်က lens ဆိုတဲ့ဟာလေးကိုနေမယ်ပေါ့နော်ဒါဆိုရင် Jupyter notebook ကိုဖွင့်နေပေါ့နော်အောက်ကဘာလေးပြင်လိုက်ဆိုရင်တော့ Jupyter notebook ကပွင့်လာပါလိမ့်မယ်ခဏတော့စောင့်ပေးရပါမယ်ဒီမှာဆိုရင်သူကဘာနဲ့ပွင့်မလဲဆိုမှမေးရပေါ့နော်Google Chrome နဲ့ဖွင့်မှအကြောင်းမလို့ Google Chrome ရွေးမှာအမြဲတမ်း Google Chrome နဲ့ဖွင့်မယ်ဆိုရင်မှရွေးချယ်ပေးလိုက်မယ်